跳舞都要，马路跟罗美罗边边卖球妹妹妹的都要。呀，好得呀！哎呦，明天不能阿干嘛？明天干我，干咪我哟！嗯，都话没家里有么拍哪有了话，没这么念了呗啊！哎呦，没有过他妈地呀！我们拍哪年暴龙多少钱？俺们拍哪年八千多嘞？哎呦，暴龙多少？但太面嘞，话没嘛地有哎。You stupid or something？ 嗯，哎呦，买小表呢？哎，您太面那么呀？哎，您太面那么呀？哎呀，俺跟那没弄拍哪妈妈么好的，没用大家一个。哎，都俺拍没光，没干光。太完样了。我干嘛弄药？我也这个林太面的，没对象拍了，怎么样嘛弄？我嘛切皮面瓜哟。要切耶，要切耶，干哟。这个林太面的，没对象拍了，怎么样嘛弄？哈哈哈哈哈哈！家里我们给了，我有钱的哎，黑奥没没赢呢，黑奥，黑奥我 Ronaldo 让我们赢呢，办的多少钱的？啊，我要跟那 Ronaldo 对卡叫我嘛撸撸要 ，Ronaldo 对卡叫我嘛撸撸要。给他撸啊，也直接要呀！哈哈哈哈哈！哎，来抢，来抢，来抢 ，AP 没 ，AP 没。给给给，明面位，明面位。啊，哪位 ？AP 的 ，AP 差嘛我。小瓜。这样吧，你个这样吧，叫着找不着人要好吗？这样子也得个。错过啊！刚刚我没那么听你了，黑羊，你嘛？错过啊！错呀，没有我波那么火啊！错过啊 ！It was at this moment that he knew he fucked up。黑羊，你嘛？那个微信了，你嘛？叫我乌鲁瓜！哎呀，乌鲁的巴黎马路呢？我他妈这个没见着人，哪有我比叫我乌？哈哈哈哈哈！哎呀，啊，巴黎没有呢，俺哪有我哩？哎，巴黎没有哪有，俺哪有我哩？没比我哩？哎呀，他妈的，俺来他妈干的咩哩？俺哪有那么乌啦？啊，咩哩哪有？咩把俺都不给摸一点的么？哎呀，不给摸你巴黎拉马路呢哩？白羊么是咩哩讲哩哩？我嘛，都嘛无太爱吃的了。嘿呀，烧锅肉里的，喏，你讲哪样话啦？喏，你烧咩咩味的瓜？嘿呀，没弄么卖不瓜呀？你嘛啊，哪样味啊？对了，我们肉一般没烧不瓜，没弄。嗯，咩哪样呢？哦，是的哈。没烧不瓜。哦。咩哪样呢？我把我那个鱼瓜打捏。好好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 我都阿龙 D WiFi 的酷料少呢，爸妈来没来？我不会少叫人。好的嘞，阿妈没弄那幺个 WiFi 哦，衰来的是嘛？阿爷是嘛？拍个那表叫我的，阿罗，阿罗奶奶来多少啊？阿都地上那少哩哇？啊，地上那么少吧？我没不上工了不？我地上那少，我比没过。比要吧？再给比阿没？我地里搞到用来过，喏，地上那都来呢，小个那些东西。A few moments later. 大爷，都多么老子都给家了哇！来你快点，我们上一路听的。滴答嘞，这我就阿比。哎，兄弟，滴答讲的都啥了？来看嘞，我大妹，我放我毛的呀，奶奶的，奥你了，我把放嘛，都露露脚哇啦，我放脚嘛。明天我都露脚啦，明天我再也别闹家，喏，毛的嘞都露脚。好的嘞，我现在闹成外来钱嘛，阿峰啊，因外来多，这些说话的多，八峰嘛，没峰那些，这些丢掉完了哇。啊，不要管，阿杜来要，我们阿峰的说，阿峰比。
2 hours later ဟာတာယာ16ဘွဲလုံး0ကြီးကြတော့ကွာ line နေဖုန်းနေတော့မဆိုင်တော့တော့ဘူးကွာတိတာဒီဖုန်းကိုကင်နေလက်ချောင်းလေးတွေလူတွေအုံနောက်တွေနဲ့သွားဆိုင်သွားပြီကွာအယောင်ဟေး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 မင်းဘာတိလို့လဲဒါဒီကောင်ဖုန်းနဲ့ငါလက်နဲ့အသားမကျသေးလို့ဟေးအောင်ငါဒီ gaming လောကမှာတစ်ချိန်ရဟို ruby ကြော်ကြော်ဆိုတဲ့နာမည်နဲ့ငါကျန်းနေဆိုတော့လူတိုင်းသိပြီးသားပါကွာမင်းကလေ ruby ကြော်ကြော်ဟဲ့လားအေးအေးလေအဲ့ဆိုမင်းကဘာလို့မင်းမမင်းကအဲ့ဆိုမင်းကဘာလို့မင်းမမင်းကကျော်ကြီးအားနူးလိုက်တာကွာငါတကယ်ရင်ထဲမှာအဲ့လိုကောင်ရှိရပြောရမှာတော့ရှက်တယ်ဟဲ့အောင်မင်းအဖို့မပြောနဲ့ဟဲ့အောင်မင်းဆောင်နေတဲ့ laptop ကိုလည်းကြည့်ငါဆောင်နေတဲ့ laptop ဒီမှာအတိတ်ကြီးလို့ကွာမင်းဆောင်နေတဲ့ laptop က Amazon gaming laptop လို့ကွာဟိုမှာမီးအောင်တော်ကြီးနဲ့ဟဲ့အောင်ငါသာအဲ့ဒီ laptop နဲ့ဆော့လို့ရှိရင်လေငါအစဒီရဒီရ shout out တို့ dance တို့ DJ sign လို့ပါလို့အကုန်ရိုက်ချလို့ရတယ်ဘာမှန်းဟဲ့အောင်ပို့ရပြောနေတယ်တတိရှိရင်လဲဆော့ဆော့မယ်ဝိုင်းအောင်လာလာဟာဟေ့အမင်း laptop ကြီးอ่ะကြည့်ပါအောင်ကွာအယောင်သွေးဆုံဆုံနေနေနဲ့မိုက်လိုက်တော့ဟာဟေ့အောင်ငါ laptop က Amazon Plus Geo 66လေးကွာဒီဆိုင်ကိုကြည့်လိုက်တော့လောက premium ဆန်ပြီးတော့ titanium ရဲ့တထုသုံးတာရတယ်ဗျ body ကလုံးဝတောင့်တင်းနေရတယ်ဟာဟေ့အောင်ငါ laptop ဆိုခုနငါဆော့နေရပူချက်နေရပဲအခုမင်း laptop ကပူလဲမပူနော်ဟေ့အော်အဲ့ဒါ cooler boost 5 cooling technology ကိုသုံးထားတာနော်မင်း game နဲ့တခြား heavy task တွေသုံးနေတော့မှလုံးဝ heat မတက်ထွေးကြံ Intel Core i7 processor နဲ့ပြီးတော့ RTX 3060 GPU သုံးတာပါ။ဟာဟေ့မိုက်တယ်ကွာ။ဟေ့ကီးဘုတ်ကြီးကိုလည်းကြည့်ပါဦးဝါဟေ့အယောင်လေးပြောင်းနေရကြည့်ပါဦး။အော်အဲ့ဒါ RGB backlit keyboard လေးကွာ။နော်ဘေးကိုကြည့်လိုက်။ number pad လေးပါပါတွေ့လား။အဲ့ဒါမင်း game အတော့မဟုတ်ဘူး။စင်းစရာကြီးလုံးရင်လည်းအဆင်ပြေတယ်။ဟာမင်းရှာရှည်နေတယ်။ဘာလဲကြောက်နေရလား။ကြောက်ပါဦးကွာ။ဆော့မယ်လား။ Ready?A few moments later. ဟေး၊ချွေးလေးရောလည်းနဲ့ထွက်သွားတယ်မဆိုးပါဘူးတိုးတက်လာတာပဲ။ဒါပေမဲ့ကောင်လေးတစ်ကောင်မနိုင်သေးဘူးကွာ။ဟေးဟေးဟေး။ဟိုမင်း laptop ကြီးကလေ performance အရန်ကောင်းနေတော့ကွာ။ငါရဲ့ဒီလက်တရားဟိုတိတ်မလိုက်နိုင်အောင်ဖြစ်နေတာကွာ။အဲ့တော့ငါနည်းနည်းလေး train လိုက်လို့ရှိရင်ဟေးမင်းစဲကားဆိုရင်မင်း73ကလောက်ရှုံးမှာကွာငါ့ကို။ဟိုဈမ်းမှာကွာ။တော့မင်းရဲ့ laptop အစုပ်ကြီးကိုသာမင်းယူသွားလိုက်တော့ပြန်ပြီးတော့ဟမ်ဘယ်ရောเฮียI got a car